追得面阿水都能没口气面的面路上多阿龙也清白再来着阿公巴的拉比口气。哎呀，等下等下，听到给不来表你，给不来表你没？你吧，你吧，抱我。啥喂？我干啥嘛的？啥喂？我啥喂？哈，美女，真机，买来啦！本来叫要米，本来叫要米肉，本来叫要米肉，那叫哇，别叫你了。哈哈，对着天不近的，第二天一边到了浙江，哎呀，你第二边来了浙江，哎呀，那家伙都丢了，这几天超安逸哦。哎呀，你第二天一边都把包出来了，多面露面啊。第一天谁包的？没家伙丢了，哇，俺都干嘛？没呀，别打呢。爸，我没掉。担心喽，担心喽。没事，把这边丢了。老公，老王，你那边的呀？别挂。今天的。六六六六六六六。哪里比呀？哪里有楼？过去。哎呀，哎呀，啊，阿爸嘞。不接。嗯。嘿呀。嗯。可以。干儿。你们都过来。我见过过来的。嘿呀，说多少表了？我见不不。不说了，等我叫来的。不要，我不要洗那种，我过来是没拿来阿老家的，你接。嘿呀。这样啊，我累一累嘛，没见也没加班你们。哎，不说了，这个路我底下讲一点。把比如来说，第三个盖一个古楼嘛，第三个呢，我说还比不着。不说了，那没路，这路呢背下来，喏，俺那三个呢，你要对，不，哎，不，俺也没白，俺也没赢，喏，别跟我们来路表，哎呦，没我靠了，没那生意来着，哎，都弄没有了，破了嘛，好难。哎呀，破破破的比，哎呀，破破的，破破的嘛，多么加油，那么好，那姐，罢了，没晒干啊了，哈，可以，没我晒干的晒干慢慢的要，没找到木的米来了，没对没起没着，晒干呀，冬梅，晒干这杯，对，再见，啊，妈你的，啊，晒干那杯，晒干冬梅，哎，哎，冬梅的。都没呀，没路了。没呀，啊没这个啊，啊的，对吧？这个啊了，啊的，啊没对呀喽。对呀嘞，比个嘞，可把拉上对呀你的啊的瓜。没啊了，手表没了。哦，手表是啊，别的啊你的。这个啊呢？啊的，二百来。没，啊一百呀，啊一百。呀，去的，去的。爸，没问题。啊啊啊！诺呀，啊，你们你们，哎呀，爸人，他没把路打来了，啊，把路来三个，三个把路来，不没有三个阿了阿了，哎阿了哩，哎阿了有了哩，哼，没不嘞，有了没有嘞，我跟你他妈比着的，我来忙不忙也没嘞，哈没不嘞阿了，我说不要这个事情嘞，啊，没三个阿了，阿了三个有了哩，路没好嘞，哈哎呀。你们过来呀！那当然是爱我，要秒死死死！哎呀，不是，死死死死死都要死！谁弄谁的嘞？我容易没毛钱嘞！死！哎呀，啥？肯定不没不老么人？哎呀，大伟 ，OK，Mr. Iron， 哎呀，不要！哪个没不来过？俺来是了，今天来过没来过？啊？没有呢，上一毛上一人又被包没也打不好。哦，下面拉过。拉了那是毛了。毛。买火锅的啊。毛。我的。谁也不是，谁给你阿鲁修没好，没给你们丢呢。要把我给你们丢嘛嘞？啊，咋的？把你们丢了嘞？我。他搞的。啊，要来那多买点。新毛，你搞那种，多一点我买，没比那硬的了呀。都弄毛了，给把你们丢了，不要不要不要。比如，比如，生个阿拉路，嗯嗯，就阿嘞，阿罗阿叔阿嘞，阿爸比嘞，对嘞，叔来也来嘞，比来吧，爸比来嘞，对，比比来都样啦，哎呀，那来比到快嘛啵，就到生个给你嘞，就到过来忙忙也嘛啵，没嘛阿拉，没嘛阿拉啵，哎妈呀，嘛阿啵，可能把罗阿嘞啵，不嘛阿瓜，不行，比阿，哎阿阿嘞，过来，哎走。啊，这是，这是没的，八片也来了，看到没？三个没五个，六个，
ဟဲ့မတော်တော်မူမူနေပဲကဲမင်းတို့သွားမင်းတို့ပြန်သွားလိုက်တော့ဒီမှာကလွတ်လွတ်စားပါစီဝါမင်းတို့ဘာငါတို့သွားနေကျင်လားသွားလိုက်ပါမင်းတို့ကလည်းသွားနေကျင်လားရောက်နေသွားနေကျင်လေမြန်မြန်သွားနေကျင်တောင်းနေရပဲဟဲ့ဘာဆိုင်လို့လဲနားဘာဆိုင်လို့လဲငါတို့တရားမပေးမသွားဘူးဟာဒီမှာပဲပြန်နေတာပဲကွာကဲဟဲ့ဟိုတယောက်နေရတယ်ဘယ်လိုလုပ်ကြမလဲဟုတ်ဟဲ့ဘယ်လိုလုပ်ရမလဲဟိုဟိုဘာဖြစ်ရမငွေတရကျောင်းဝင်တယ်ဗျာ။ဘောင်းကျောင်းဝင်တယ်။ကျောင်းဝင်တယ်ခါလည်းမစူးရှိလည်းမရှိဘူး။အကျူးတယ်။ဘယ်ကဲဘူးမင်းမရှိလိုက်။ဟုတ်။အိုးဒါလည်းငါ့ကိုကဲဘူး။ကဲဘူးရှိတယ်။တယောက်နေရငါ့ဆိုတထောင်กว่า။မင်းမင်းမင်းဘာလဲ။ပေးမယ်ပေးမယ်။ငါ့ကိုပေးစမှာกว่า။မချောင်းမသိတာကြာနေတာမမဲရလေ။မင်းနဲ့ကျောင်းဆွဲတာ။ပေးလိုက်။ကာလေးပဲကြာခဲ့တာမဟုတ်လို့ပေးလိုက်ပါ။ဘာတော့ရှင်ပြူရောအဲ့ဒါတော့တောင်းလေတုံးပြန်လာတော့တော့ပြန်လာခလာခလာခလာငါရှင်းမယ်ငါရှင်းမယ်ပြပစခွန်ကြီးရှင်းမပြူလေရာတိတယ်တိတယ်တိတယ်တထားလဲဆိုမင်းတို့တွေကပြဿနာလာရှာနေဦးမဟုတ်ဘူးသူကတော့ဘာလို့ပြန်နေလဲငါပြမရှိတော့ဘူးမင်းရှိတာတော့ပြအကုန်ပဲပြပါပြပါဒုက္ခတော့ကွာမင်းပြပြတထားကမှမင်းကမပြီးအောင်နိုင်လာတဲ့ပစရှင်းမင်းမှရမှာဒီပြဿနာရောရောရောဒါပဲလားဘုရားဘုရားပဲပါလာလားမမကြီးရှင်းလို့ထောက်ဟဲ့ထောက်တော်တယ်ကွာငါပြောတာလို့မင်းတို့တွေကမင်းတို့တွေရောက်နေရအရစ်ခံနေနေတာကျွန်တော်ပြီးသွားမယ်ကိစ္စငါရှင်းမှရမှာတို့ပတ်စပ်ပတ်စပ်ခေါကြီးတို့ရတထောင်နဲ့တို့ရနေလို့တထောင်နဲ့ခေါကြီးပေးပါပေးစမ်းအကောက်ဟာကုန်ပေးတယ်ကွာကျွန်တော်ပြီးသွားရသူရှင်းမယ်ဒီမှာရှင်းပေးနေတယ်ကိစ္စမာနော်ရောက်ဒီမှာနော်မာ4000 5000 6000ခွန်းတော့အမ8000 8500 ရလားရရလားတော့မလာနဲ့တော့နော်ပြီးရောငါရှင်းပေးလိုက်ပြီနော်မင်းတို့သွားရှင်းတယ်သွားတော့အဲ့တော့ခုံကြီးကိုချစ်ရကဲသွားဘာကုန်လို့မင်းတို့ရှင်းပေးသွားသွားနော်မင်းရှင်းတော့မင်းမရှင်းငါဇူမာတော့ပြီးရောသွားမင်းအားလားဟဲ့အားမမင်းတို့မဘူးသွားတော့သွားဘာကုန်လို့မင်းလည်းမသိဘူးကဲရှင်းပေးတယ်ကဲမပြူးလားပြီးတော့ဒါလေးပြီးသွားမယ်ကိစ္စမင်းတို့ရောက်လို့ရအရှိရှိနေတာပြီးလားဟာဘာဘာပြောတာဟဲ့ဟိုလားတောင်တဲ့ကိုကြီးဝင်ရှင်မှာ6500လောက်ပါသွားတယ်သိပါပြီကွာမြေသည်များလူရှောင်းသွားအားလုံးရဲ့ချင်ပတ်ချက်လိုက်တော့အကုန်ပါသည်လာပြီခုတ်ကြည့်ဟာဟဲ့မဲကျင်ဟမ်မဲစီမဲပဲဟာဘယ်လဲဒါပဲလဲဟောဘယ်ရမလဲဟဲ့ဒီကဆိုင်ရအညံ့နေပြောင်းဆိုဖျားသွားမယ်အလူလုံးမယ်ရရရချိန်မယ်ဒါပဲဒီနေ့စိုက်ပိတ်တယ်နေလဲပြန်တော့ဟာနှမျောစရာကြီးဗျာဟမ်နှမျောလိုက်တာဘာနှမျောတော့လဲနှမျောတာဗောဗျာမင်းချင်းစဉ်းစားကြည့်လေဆိုင်ရဲ့တင်းတင်းတင်းရတယ်ဝင်းဝေးပြီးတော့မိတ်တရက်ဆိုင်ပြတ်လိုက်တယ်ဆိုတာနဲ့ဘလောက်ကို့အတွက်နစ်နာလဲစဉ်းစားကြပါဦးဗျာမင်းချင်းတို့ပဲကိုကြီးရောမပိတ်စေချင်ဘူးဗျငါလည်းပဲပိတ်ချင်မှမလဲဟဲ့ငါတို့ကမောင်နှမသုံးယောက်တည်းရှိတာဟဲ့ကိုဝဲမရှိဘူးခေါင်းကြီးရှိတယ်လေဟမ်ခေါင်းကြီးခေါင်းကြီးပါခေါင်းကြီးကိုကြောက်တာဟာမဲကြီးရလေဗျမကျွန်တော်တောင်းဝန်ယူပါလေကျွန်တော်ကျဟိုဆင်းစရာနဲ့လေဟိုပတ်စံရတဲ့ပတ်စံကိုအတိအကျကျွန်တော်ပြန်အပ်မယ်ဗျာစိုက်ထားခဲ့ကျွန်တော်ဖွင့်ပေးခဲ့နှမျောလို့မဲကျင်ရဲ့နော်ကြောက်ထားခဲ့လိုက်ခေါင်းကြီးတောင်းဝန်ယူတယ်အဲဒါမျိုးကြတော့လေခေါင်းကြီးကအလိုက်တည်တယ်တိလားအာကိုကျင်စရာကြီးတော့လေဟိုကြည်ပြူနေလိုက်တာခုမှဟုတ်ဘူးလေမဟုတ်ဘူးလေအလိုက်ရအာကိုအာကိုဖြစ်ပါမလားကိုကိုတို့ရဲ့ကိုခေါင်းကြီးဆိုတဲ့လူကလေကျောင်းသောက်ထုတ်လုပ်ပြတဲ့ပြဝိတက်တာတောင်ဆိုးတယ်ဒီမှာလေးကတော့လုံးဝမယုံဘူးမယုံနေလေနေမယုံနေပေါ့ငါကတော့အပင်မန်းခိုင်ပြီးတော့ဆိုင်ဝန်တောင်းဝန်ယူရမှာနင်တို့ပတ်စံအတွက်ညီတို့မိတ်ပြတ်မှာစိုးလို့နားလည်လားမယုံရင်နေရတယ်အစဲပဲတရားဟာကောက်ကြည့်ပဲကွာသူပြောတာလည်းဟုတ်တာပဲဟဲ့ဟုတ်ရင်လေကောင်တာတော့ပေးခဲ့လိုက်တော့လေဟွသူကသူလှုပ်ထားလိမ့်မှာပေါ့ဟုတ်တာပဲစီရနာနဲ့တောင်းဝန်လည်းယူပြီးရတယ်ကောင်းပါရဲ့နော်ပြောလူမွေငါပဲပြဿနာရှာကြခေါကြီးဒါလေဟိုဒီတကတော့စိတ်ချပြစီနော်ခေါကြီးပါဟဲ့ခေါကြီးပါအားလုံးတောင်းဝန်ယူရဲသွားပေါ့နော်သွားပေါ့သွားလိုက်တော့ရပြီအကုန်တောင်းဝန်ယူရဲညနေကြရင်စရင်အတိအကျဖြစ်ကိုဖြစ်စေရမယ်ဟုတ်ပါပြီဟုတ်ပါပြီကဲလိုက်ခေါကြီးဟဲ့အာကိုမယ်နော်လာအာမကုနဲ့လေဟုတ်ပါအာတခြားအရာပဲအာကိုအိုက်ကိစ္စလောက no no စချာမယ်နော်ပြရမလဲတားပဲဟာဆက်ရှိနိုင်မအောင်
ဝင်နေနေတွေ့ပါရင်နည်းနည်းလေးသူတို့ကိစ္စလိုက်မှာကိုကိုရခရောက်တချာဟာမဲချင်တော့မဲစီတော့ပါလားဟုတ်တယ်မဲတော့ကြောင့်လို့လာရှင်လေလာရှင်ဆိုတော့ကာမျိုးစားတော့ကျွန်တော်မသိဘူးဗျာဩလန်ခရူဇာနောက်ဆုံးပေါ်ဖြစ်ပါဘောကွာဩလန်ခရူရှင်ပေါ့ဘာလို့ရောက်ပြောနေလဲလာရှင်ဆိုတော့လင်းရှာတာဩလင်းရှာတာဗျာအခုတွေ့ပြီလားတွေ့ပြီဟာဘာလို့တွေ့ရနင်တို့နေရာလေအမေချင်တော့ဆောင်းမစီအစီပြေမဟုတ်ဘူးလေဘာဆိုဘူးအလငါစားတာပါဟဲ့ငါတို့မောင်တို့မတွေအညံ့နေဖြစ်နေလို့အဖေရသွားပြီးရေရာချင်းမဲ့ကုသကောင်းမှုတွေလုပ်မယ်โอ้ถ้าสมมุติဒီနေ့တည့်အတွက်ကဆိုင်ပိတ်ထားတာဗောမဲလေနင်းနာဝင်လာမယ်ဆိုလေငါဘွားကို open ဖွင့်ထားမှာတန်းအမဟုတ်လေဟိုကမျိုးအလကားစားလာပါရဲ့နင်းတို့အဲ့ဒီလိုဆိုင်ပိတ်တဲ့ဒီမီဆိုင်ုံမလာမှာဆိုလို့အဲ့ဒါဝင်ပြောတာဒီနေ့ဆိုင်ုံလေးခုတ်ကြီးကကူညီပြီးတော့ဖွင့်ပေးထားတယ်ဩခုတ်ကြီးကဖွင့်ပေးထားတယ်သူဥသိထားတယ်အဲ့မဲဘယ်ဆုံးလို့တွားရအောင်မဲတွေ့နေတော့ညတွားနိုင်မယ်ဒီပွဲပြီးတော့တွားလိုက်မယ်လေဒီခါလားဟုတ်လားဒါနဲ့ဟိုဖျားသွားမှာဆို live ပို့ပေးရမလားတကယ်လိုက်ပို့ပေးမှာလားလိုက်ပို့ပေးမှာပေါ့ဘယ်တရားသွားမလဲပြောဖះမသွားရင်တော့ဟိုတယ်သွားမယ်အချင်းရသွားမလားဟာဟုတ်ကဲ့ဘယ်ဟိုတယ်သွားမှာတော့ဟမ်ဒီလိုပဲပို့လိုက်ပို့ပေးမယ်သူဟုတ်မဟုတ်ဒီလိုပဲပြောကြည့်တာမအားသေးဘူးဒီမှာဟိုလည်းရှိသေးတယ်ကားလေဟိုစီစီတွေမရှိဘူးကားစီမရှိလို့ရတာဆိုးလို့နော်အမလီပွဲသွားတယ်ဆိုးသွားပဲလိုက်ပို့မယ်ဆိုပြီးတော့အခုတော့စီမရှိလို့ကားပေါ်သားအောက်တန်းသားရင်ငပွဲစီတော့မရှိဘူးတဲ့တကားသားငါတို့အချင်းမရှိဘူးဖះသွားရအောင်မယ်ဟာနည်းနည်းလှုပ်ဆရာစီကလှုပ်အောင်မယ်နော်ဟာဆက်လာတို့ဆိုင်သွားချင်းသွားလို့ရတယ်လာပြောတာပြောပြောသာသွားကြမယ်ဟဲ့လားဆီပြီအဘဘူးလေဟောကျွန်တော်ကတော့ဟောကိုင်းတောင်းလို့ရတယ်လက်ကောက်လေးရောင်းနေတာအယောင်းညမကိုခေါ်အယောင်းညမပြစ်တာတောင်းနေတာဟောအကျင့်ပါနေလို့ပါလို့ဘယ်သွားကြင်တယ်ဟောသူတို့ကြတော့ကျဲသူတို့ဟာလေးကြတော့နှမျောလိုက်တာဆိုတာဟဲ့ဟဲ့မေဂျင်းနဲ့မက်ဆီတမီးတို့အခုပဲဆိုင်လာပြီးတော့ကြာစံမျိုးလာစားတော့မလို့အပြင်သွားကြတော့မဲဆိုတော့ဆိုင်ရပိတ်ပြီပေါ့ဟမ်အစ်မလေးနင်တို့ဆိုင်ပိတ်တယ်လို့ဘလူကပြောလဲဟဲ့မောင်နှမတောင်းရအောင်အပြင်မှာတွေ့တော့ဆိုင်ရပိတ်တာပေါ့လို့ဟဲ့ပိတ်တာငါတို့မဟုတ်ဘူးပိတ်တာနင်တို့နင်တို့ဟဲ့နေစီဘာပိတ်တာလဲဟာပိတ်တာနင်တို့လို့ဘာပိတ်တာလဲလို့နင်တို့ယောက်ျားမရသေးဘူးမလားမရသေးဘူးအဲ့ဒါပိတ်တာပေါ့ဘာဆိုင်လို့လဲမဲအော်နင်တို့နှလုံးသားတကားတွေပိတ်ထားလို့ယောက်ျားမရသေးတာအဲ့လိုပိတ်ထားတာနင်တို့ယောက်ျားရတဲ့နေ့ပွင့်ပြီတာပြင်တော့ဟဲ့ဘာပွင့်ဘာပွင့်တာလဲတကားတွေပွင့်ပြီစားနေလဲပွင့်ပြီအကုန်ငါးရှိသေးတယ်ငါမပြောချင်လို့လဲအကုန်ပွင့်တော့စားချင်ရင်သွားစားဆိုင်မှာခုတ်ကြည့်ရှိတယ်ဆိုင်ပွင့်ထားတယ်အဲ့ရောက်မှနင်ပြောတဲ့ခုနကပိတ်တာလားမင်းသားလားဆိုတာသိမယ်သွားမင်းသားတဲ့ငါကသာသွားငါတော့သွားစားသွားလိုက်အောင်မနော်တက်တာမင်းမင်းသားငါမျက်စောင်းထိုးပါသေးတယ်လာဟမ်ညီမလေးပြောရမလားကိုခုတ်ကြည့်ရအကူရပါလေကိုသူရှိတော့အဆင်ပြေတယ်ဟုတ်တယ်မလားအေးပါဟဲ့ဒါပါပဲမလီသဘောကျတယ်မြေသမယလူရှောင်းသွားအားလုံးရဲ့ချင်ပတ်ချက်လိုက်တော့အကုန်ပါသည်လာပြီခုတ်ကြည့်ကားမဲလာပြောနင်းဒီမှာပတ်ဆက်မပါရလားပါတာဗောသူစီတယ်အရင်ရောက်ဝင်ခေါ်စမ်းပါသူပါမဖြစ်မှာတော့ပေါ်ရပါနော်ဟာမဲကျင်းတို့မဲစီတို့ဘယ်သွားကြမလို့ဟဲ့ဒီနေ့ဖျားသွားမယ်ရရရာချေမယ်အလူလုံမယ်ဟာကောင်းလိုက်တာမဲငါတို့ကမေးတယ်ညီတို့ကဘယ်သွားမှာလဲဖူးဖူးစီသွားမလို့ဖူးဖူးစီဘာသွားလို့မှာချိန်ရတယ်ဟဲ့ဘယ်သူနဲ့ချိန်ရတယ်ကိုညီနဲ့ဟာကိုညီနဲ့ချိန်ရတယ်ဟုတ်တယ်ဘာလို့မလို့လဲချိန်ဝိုင်းချိန်ဝိုင်းဟဲ့ကိုညီကိုဝိုင်းချိန်ကြမလို့ဟဲ့ဟာချိန်ဝိုင်းဆိုတာဖဲဝိုင်းကိုပြောတာဖဲဝိုင်းဖဲဝိုင်းဆိုတော့မလီလူမချားစီချင်လို့ဘာဆိုဒီမှာလူချောင်းပြောနေဖဲဝိုင်းဖဲရိုက်မလို့ပါဆိုဟုတ်ကဲ့နင်တို့ကလည်းဟဲ့အဲ့ဆိုရင်တော့ဒုက္ခပဲဘာဖြစ်ဟုတ်မဲချင်တို့ဆိုင်မှာပွဲတစ်ပွဲချိန်ထားတယ်လေသူတို့ဆိုင်ပိတ်ပြီဆိုမှတော့ငါတို့ဘယ်လိုလုပ်ကြလဲဟုတ်မဲလေလူဆိုင်ပြောင်းတာဗောဖဲမပြောင်းနဲ့မပြောင်းနဲ့ဘာဖြစ်လဲဘာလို့ဆိုင်ပြောင်းမှာလဲငါတို့ဆိုင်ဖွင့်နေအခုခုတ်ကြီးနဲ့အတားခဲ့တဲ့ဟဲ့ခုတ်ကြီးကိုအတားခဲ့တယ်ဟုတ်တယ်ဟာဟုတ်မသိလို့မေးပါဦးမယ်ဟိုနေရာဆိုလဲခုတ်ကြီးဒီနေရာဆိုလဲခုတ်ကြီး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 နဲ့မဲချင်းနဲ့မဲစီကိုခုတ်ကြီးနဲ့လုံအောင်လွတ်ကြရလားဟဲ့အတူတူနေမှတော့ကင်းပါမလားထင်တော့ထင်ပါလေဟဲ့ဟိုက်ရှောက်ပြောနေဒီကတမျိုးရှောက်ပြောမနေနဲ့မသိဘူးလေထွက်ခံနေကြမှာခုတ်ကြီးကရောက်လာပြီးတော့ငါတို့ကစိုက်ပိတ်မယ်တော့မပိတ်ပါနဲ့တဲ့သူကိုယ်တိုင်ဖွင့်ပေးပါမယ်ကူညီပါမယ်ဆိုအတင်းပြောလို့အဲ့ဒါထားခဲ့တာခုတ်ကြီးရှိတယ်တို့သွားတို့ပွဲလဲအဲ့မှာအေးစစ်ခုတ်ကြီးနဲ့နော်ကြိတ်လို့ရတယ်အဲ့မှာဟဲ့ဘာဘာကြိတ်လို့ရတယ်ကြိတ်လို့ရတယ်အဲ့မှာလွတ်လို့ရတယ်ကြိတ်ရတာကိုပြောတာအဲ့ဒါပြောတာဟုတ်ရှင်းရှင်းဟုတ်ဒီလိုလောက်လိုက်မယ်ငါတို့ဝိုင်းပြီးတာနဲ့စိုက်ုံသွားလိုက်မယ်လေနော်စိုက်ဝိုင်းပြီးတာနဲ့သွားလိုက်မယ်လေနော်ကဲအဲ့ဒါဆိုသွားရမယ်အေးအေးသွားသွားသွားငါတို့လည်းဖျားသွားအောင်ပါဟဲ့သွားသွားသွားတယ်လားကိုကြီးနဲ့တခြားကြိတ်လားဟာဟဲ့တို့ပါပြရတယ်အမလေးအမလေးဟာပါပြီလားလေမဲကျင်းမဲစီမဲပြဲ
အခုဒါဘယ်လဲပါသွားလို့မှာလဲပါအတွက်လဲပါကြောင်လဲဘသူခွင့်ပြုရရလဲပြောရန်အမလေးဟဲ့နေရငါ့ကိုပိုင်စိုးပိုင်နေလဲနေမရမရအောင်မင်းလေလာမလေးမကြီးရဲကျွန်တော်ချစ်လို့ဆရတာပါအဲ့လောက်ပြောယုံလေးနေဟုတ်ခမရရောက်တိုက်ဖြစ်သွားအောင်လားဗျာခမရလေဩနေဆရအောင်လဲကြည်ယုံလေးပတ်ဝန်းကျင်ကကြားသွားရင်နေကငါလင်ဖြစ်နေပြီအမလေးဟိုကျွန်တော်တက်ချစ်လို့ဆရတာပါဗျာကျွန်တော်ဟိုဖယ်သွားမလို့လဲလို့မသိလို့မေးတာဟိုစကားပုံတော့ရှိသေးရဲ့လေမသိမေးတဲ့မစင်ဆိုရင်စားတဲ့အဲ့မစင်ကနေစားတုံးလိုက်တိလိုက်ကိုစားနော်မသိမေးမစင်စေးတဲ့ဒါလေးတော့မသိရင်လဲငါကြိုင်ငါအိမ်လာခဲ့နို့လေကိုဖိရင်ဖြင့်နှစ်ကိုကြားတင်ပြီးမှာတော်ပြီမလာဘူးတိတောင်မလာဘူးနေရငါ့ဝီလေတင်ပေးရုံနဲ့မဟုတ်ဘူးနေရှစ်ဆက်မကိစ္စတဲ့အများကြီးရှိသေးတယ်ငါသိတယ်မလာဘူးမလာဘူးတိတောင်မလာဘူးလာနဲ့ကဲအခုဘယ်ကိုလိုက်ဖို့ပြရမလဲပြောအမေဟဲ့မင်းရလိုက်တာဟဲ့ဒီပုံစံဒီအချိုးစောင်းနင့်ဆိုင်ကယ်စီးစရာလားကျွန်တော်ချစ်လို့စားတာပါကိုကိုရောလည်းလေဘာလို့ရှောက်ပြောနေမှမသိဘူးဘေးမှာညီမလေးတယောက်လုံးပါလာလဲတတိလေးပါလေထားပါဦးတကယ်ပဲဒီလိုဥကြဲ့ရေညီမလေးတို့ကလေအပြင်သွားမှာဆိုင်ကိုခုတ်ကြီးနဲ့အတူထားခဲ့တယ်အကယ်လို့ဆိုင်လေးပါလေသွားကျင်တယ်ဆိုလို့ရှိရင်လေသွားလို့ရရဲဆိုတဲ့အကြောင်းလာပြောတာဟုတ်ပါပြီဗျာအဲ့ဆိုညီမလေးတို့သွားလိုက်ရုံပဲနော်ဟုတ်ကဲ့ဟုတ်ကဲ့တတတာတတတာဟဲ့ဟဲ့မဖေးရဩလာဟဲ့လာအာမဟုတ်ဘူးဆေးဘာလဲကျွန်တော်တော့ချမ်းသာပေးပါကျွန်တော်တော့ချမ်းသာပေးပါကျွန်တော်တော့ချမ်းသာပေးအတော်ကြီးကိုပြည်ရင်ပြီးလာပြီလို့ကိုပြည်ရင်ပြီးလာလဲဟိုမှာလာလဲနေတောက်သွားလာလာလာတောက်ကြနေမယ်မရှိဘူးဖျားဖျားကန်ကောင်းလို့ကန်ကောင်းလို့တုံညုံတော့တော့မလီဖျားဖျားဖျားအညာပေးရောလေးစားမယ်စားချင်ပြီးပါဦးရအောင်ကြည့်ပါဟုတ်ကဲ့啊你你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 你ပွဲတော့ရှိရလို့ပွဲတာကြားလာနေပုဂ္ဂိုလ်ကြီးဟာကျမတို့ရှာတွေကလူရှာတွေတဲ့တိရစ္ဆာန်ရှာတွေများထင်းနေလားဘာမှစားလို့မပြေဘူးတိရစ္ဆာန်လူထားတာကျွန်တော်ဟာဟုတ်တယ်ကိုခုတ်ကြီးဟာတိချောင်းကြောင့်ဘယ်လိုပြောတာလဲငန်တူးနေရပဲကိုခုတ်ကြီးဟာဒီကိုပြင်းကဘယ်လိုပြောတာလဲပေလေတောင်းနေရတယ်လို့ပဲအဲ့တော့တောင်းမဲ့ဖြစ်သွားလားဟုတ်တယ်ဟုတ်တယ်ဟုတ်ဗျာဟဲ့ဟဲ့မင်းငါမကြည့်လို့မယုံမဒီသမီးတွေကမင်းရက်တွေထည့်ထားလားယကျော်ရည်ရချရာမို့လေမင်းစားနေစလို့လာနေနေလို့ညစောလာဝဆောင်တကောက်ကြရမင်းငါ့ကိုခွဲကြပေးချမင်းနဲ့လာရမ်းနဲ့ချမင်းပတ်ရာဖောခါခါငါစားပြေတော့မကောင်းတာဘာရမ်းမကောင်းဖြစ်ရာခလုတ်ပေါ်လာစားမင်းရဟေ့ငါ့ကိုနည်းနည်းစမ်းကြည့်တာဘာဖြစ်လဲ别哭吧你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 ကြံကွာဟေ့ငိုရဲ့ဟေ့ခေါင်းနည်းနည်းတက်စားကြည့်တယ်တက်စားကြည့်တယ်တက်စားတော့မင်းကြတော့ဒီကောင်းပါလေအေးစက်လို့ဘာဖြစ်လို့လဲကောင်းပါလေကောင်းပါလေကျမအချင်းများသိမကောင်းဘူးလားလို့ကောင်းတယ်ဘာဖြစ်လို့ငါဟိုဒါလေးတွေတော့ထောက်သွားပြီးတော့တို့ဟိုဆိုင်ရကဲကဲရောက်ခွေးလေးပြကြွေးထိုင်မကောင်းဘူးလားဟောမင်းကလည်းစားစရာခွေးပြစရာလားစားစရာခွေးပြစရာအေးမောလာဒီတရားစားလို့မှမဖြစ်တာကွာဘာဖြစ်လို့မင်းတို့စားကြည့်တာငါကျမအချင်းတွေကောင်းတယ်နော်ကောင်းတယ်ကောင်းတယ်ကောင်းတယ်ကတွင်းလိုက်ပြက်ကြကြောင်းဟာပြက်ဘူးအကုန်ဟုတ်ပြီဒါဆိုအဓိကပြက်ကခုတ်ကြည့်ဟဲ့ခုတ်ကြည့်ဒီမှာလေခုတ်ကြည့်ဟိုကဘာလဲဒီမှာပြန် sorry ဘာမှမနေဟဲ့ခုတ်ကြည့်ဟိုမင်းဆိုင်မှာဟိုစီလေးစားလေးငါပြိုင်လေးအချုပ်မုတ်ကလေးများမရှိဘူးလားကွာရှိရှိတယ်ပြီးတော့မင်းကြဆန်းလဲလေဟိုတို့ကော်တုံးလေးတွေကိုရင်းနှီးဖျောက်ပြီးတော့တို့ဝါးစားနေရဆိုပဲဝါးလို့မရဘူးကွာမင်းတော့ကောက်ကူလားဟာရတော့ဘာလဲဟဲ့ဟဲ့ခေါတိခေါတိဟဲ့ငါတို့ဝိုင်းတော့ဘာမှမရှင်းနိုင်ဘူးเนาะချိုပြောတာဟုတ်တယ်ဘာစားတာလဲဘာမှမစားတော့ဘူးဟောဘာမှမစားတာဘာရှင်းတာလဲဟာလည်းမပြောနဲ့လေ
ကျွန်တော်တို့ကခိုင်လုံတဲ့တည်ရင်ရွက်ကအတိကျရတာနော်အဲ့လောက်တည်ရင်ရတော့မှကျွန်တော်ထားမှာပဲဆိုကျွန်တော်တို့အပြစ်ပဲလားကျွန်တော်တို့မားတာပဲခင်ဗျာမားတာလုံးလဲမင်းကိုစုံးကြီးလည်းပြောတယ်ဘီယာလည်းမှအေးဆေးသွားတော့မယ်ဆိုပြီးနေပြီဟာမင်းကလည်းကွာလူမှုရေးလေးရှိသေးတယ်မင်းကမင်းရေးတင်တာရေးကိုမင်းတော့ဒီရောက်လာတာဟာခဏတော့ဟုတ်တယ်အဲ့လိုဟုတ်တယ်အလကားရတဲ့ယူနေတော့ပါတယ်မှာတန်းစီပမာဏတော့ပြတ်သွားပြီရှင်ဟုတ်ကြည့်ဒါလေးကိုပြန်ပြင်ပေးလို့မရောက်လားရင်ရတာပေါ့အော်အခုတော့တောက်လို့မရတာပြင်လိုက်ရင်သွန်ပြရမှာပေါ့ဟဲ့ခွန်ကြီးဂျာဟာတခေါ်မဲ့ပြောမယ်ငါတို့ဝါရောမရှင်းနိုင်ဘူးဟုတ်ကဲ့ငါတို့မရှင်းနိုင်ဘူးရှင်းရှင်းဟုတ်ရှင်းရှင်းဟုတ်ရှင်းရှင်းဟုတ်ရှင်းရှင်းဒီလိုလုပ်လို့မရပါဘူးစားပြီးတောက်ပြီးရှင်းရတယ်လူဆိုရင်ရှင်းရတယ်နားရတာဟဲ့မရှင်းမဲ့ထွက်တော့လို့လူပါအသေးပဲထွက်ရမယ်အရှင်ထွက်မရဘူးနားရတာဟာပါเอ๊ะแม่มาไซมาล่ะเนี่ยตุ๊ยต้ายอ่ะโอ้อีหุบก่อนแค่ไม่ป่าวอําเลเตจาจิบ่าวตางารุข่มนี่เอ๊ะโหมางารุปะกันนี่โหมางารุตับูเด้แค่โหแล้วจิแล้วมะย่านไหนดอซ้าป่วยสงญาอ่าย่านไหนดอซ้าป่วยสงญาบ่าวเป้ตะคู่มาแล้วไม่ย่าเว้ยเน่อะล่ะสุยญมาลูรุสายปะลูริเวซีดาล่ะไม่ติ๋มเนาะปะลูซีดาไม่บูแห่ข่มจี้เวซีดาบลูอ่ะต้อมมาลงได้คงที่หลบว่าเราตีไล่ซะแล้วมะลีสุขะกันเลยอ่ะแม่อะล่ะจังโกโก้รู้ญาติมาลีอะตันๆပြောတာบ่คงที่โดดิสั่นมาอ่ะบาเน่ลูกกูน่ะจิตาสั่นอ่ะไม้ป่องลงๆขึ้นเลยบลูลงจังเลยเปียบลูลงอ่ะมันไม่ได้บ่าวเว้ยบลูมันไม่ลงเลยเตยักป่วยโลสูญญาป่วยโลใช่ดิล่ะเว้ยเกมาเมจิဒီနေ့ကစပြီးတော့နင့်ဆိုင်ကိုရဲ့အကန့်သားမရှိပိတ်လိုက်ပြီရှင်ဘုံဖို့တဖို့နဲ့ဘာဘာလီဖို့တွက်လာပြီးခုတ်ချီရဲ့ပတ်တဲကစသူကြောင့်ဒုက္ခရောက်သူတွေများတစ်လုံးကြလဲလိုက်မှသူရဲ့ချစ်လေးကနေသာသည်မရှိပြန်တော့လည်းမဖြစ်Shan se hace ne muere cochi Yo yo se le vi ye kwe ye sia chi Za twi de mya a shwi tu no me cochi mye de mya lu shang twa a long ye chin ba jet light do a kong ba di la bi cochi